ထွက်တိုးလို့နာမည်ပေးထားတဲ့တောင်သူတွေအတွက်လိုအပ်မဲ့မိုးလေဝသအခြေအနေတည်နံပိုးမွားကာကွယ်မှုတွေနဲ့ဈေးကွက်ပေါက်ဈေးတည်နံချင်းကိုတွေအထိသိရှိနိုင်မယ်။ mobile application ကိုစတင်ဖြန့်ချိလိုက်ပါတယ်။ပြည်ဖြိုးကျော်ကသတင်းပေးပို့ထားပါရရှင့်။အခုဖြန့်ချိတဲ့ application ဟာတောင်သူတွေအတွက်သုံးဆွဲရလွယ်ကူအောင် Facebook လူမှုကွန်ရက်သုံးဆွဲနည်းစနစ်ကိုအခြေခံထားတာပါ။စိုက်ပျိုးရေးလုပ်ငန်းသုံး mobile application တွေအများအပြားရှိနေပေမဲ့ထွက်တိုး application ကတော့တိုက်ရိုက်ပညာရှင်နဲ့ဖုံးခေါ်ယူဆွေးနွေးနိုင်မယ်လို့ဆိုပါတယ်။မြန်မာအော်ဘာကုမ္ပဏီနဲ့ Netherlands အခြေစိုက်အဖွဲ့အစည်းတို့ပူးပေါင်းရေးဆွဲထားတာဖြစ်ပြီးတော့တနည်းအတွင်းမှာလူပေါင်း8သိန်းထိသုံးဆွဲနိုင်မှုရည်မှန်းထားပါတယ်။ဒီ Netherlands Space Office ကကူညီပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က satellite data နဲ့ကျွန်တော်တို့ချိတ်ဆက်ထားလို့ရမယ်။ဒီ weather information ကိုသူတို့ရဲ့2 km radius 3 km radius မှာ accurate ဖြစ်ဖြစ်ပြောနိုင်မှာပေါ့နော်။ဆိုတော့ဒီဥမာပေါ့ကျွန်တော်တို့မှာရန်ကုန်တိုင်းခရမ်းမြို့နယ်မှာကျွန်တော်တို့ဒီ base site တောင်သူရှိမယ်။အဲ့ base site တောင်သူရဲ့2 km radius မှာမိုးနောက်နှစ်နိုင်တော့မှယွာမလားမယွာဘူးလားလေပြင်းကြမလားဒါမှမဟုတ်လဲရေကြီးနိုင်လားဒါအစားရှိရင်ပြောနိုင်မယ်နော်နောက်တစ်ခုကဒီပေါ်မှာမူတည်ပြီးကျွန်တော်နောက်ပိုင်းမှာပိုးကြရောက်မှုတွေနောက်တခြားနောက်အထွတ်နှုန်းတွေခံမှန်းတဲ့ဟာတွေဒါအကုန်လုံးလုပ်ပေးနိုင်မှာပြည့်အဲ့ဒါတော့ကျွန်တော်တို့ထူကြတယ်စိုက်ပျိုးရေးသုံးဆေးဝါးတွေကိုအထူးအစ်စ်ခွဲခြားနိုင်မဲ့အပြင်ဆေးဝါးတွေကိုစနစ်တကျသုံးဆွဲပုံတွေကိုလည်းလေ့လာနိုင်မှာပါအင်တာနက်ကတဆင့်တောင်သူတွေဟာလေယာတွေရဲ့အခြေအနေကိုစောင့်ကြည့်မှတ်တမ်းတင်တိုင်းပဲလှုပ်ဆောင်ချက်တွေလည်းထည့်သွင်းထားတယ်လို့ဆိုပါတယ်တော့ဆယ် download ဆိုတာ4000နဲ့5000ကြားထဲမှာရှိတယ်။ active user ကအလုံးပေါင်း2000ကျော်ရှိတယ်။ monthly active users နော်အဲတနည်းကိုကျွန်တော်တို့ question ကအခု80ရာရင်တရားကြားရှိတယ်။ရမယ့်6လအတွင်းမှာ Trattoo application ကတဆင့် layer chain ွေတီးနံအမကန်နဲ့ online ကုန်သွယ်ရေးလုပ်ငန်းတွေအထိသုံးဆွဲနိုင်အောင်အဆင့်မြင့်တင်သွားမယ်လို့ပြောပါတယ်။လက်ရှိမှာ Google Play Store ကနေအခမဲ့ download ဆွဲနိုင်မှာဖြစ်ပြီးတော့တောင်သူတွေအတွက်မြန်မာ Over ကုမ္ပဏီရဲ့ agent တွေစီမှာလည်းစပြာနဲ့ကူးယူသုံးဆွဲနိုင်မှာဖြစ်ပါတယ်ကျွန်တော်ပြဖြူကျော်ပါ